ဩစတြေးလျနိုင်ငံနယူးဆော့ဝေးပြည်နယ်နေရာအနှံ့ပြမှာဗိုလ်ဒူးနေကတဲမုန်တိုင်းတက်ခတ်မှုကြောင့်ဘရူကန်ဟေးမြို့မှာပတ်ဝန်းကျင်တစ်ခုလုံးတဲတွေနဲ့လမ်းချုံလို့နေပါတယ်တဲမုန်တိုင်းကြောင့်တချို့နေရာတွေမှာမိသားနေရာခန့်အထိသာမြင်ကွင်းရှင်းလင်းမှုရှိလို့မော်တော်ယာဉ်တွေတတိထားမောင်းနေဖို့ရဲတပ်ဖွဲ့ကတတိပေးခဲ့ပါတယ်ဘရူကန်ဟေးမြို့မှာတနင်္ဂနွေနေ့ကစလို့တဲမုန်တိုင်းတက်ခတ်တာနှစ်ကြိမ်တတိရှိသွားပြီဖြစ်ပါတယ်တောင်ဩစတြေးလျနဲ့ဗီတိုးရီးယားပြည်နယ်မှာလည်းအင်အားပြင်းတဲမုန်တိုင်းတိုက်ခတ်မှုတံကူခံခဲ့ရတယ်လို့ဩစတြေးလျမီဒီယာကဖော်ပြခဲ့ပါတယ်